ဟာလေလုယာကျားရဲ့နာမတော်ထွက်ချီးမွမ်းပါတယ်ဖခင်ခင်လေးကျွန်တော်တောက်ချင်းစီတဲ့အပေါ်မှာချီးမားတဲ့ကြံစီတော်ရှိတယ်ခုနဝါရှစ်မတွင်မှာဖခင်ပြောတဲ့စကားပါဆိုတော့သင်အပေါ်မှာဖခင်ထားတဲ့ဂတိတော်ကိုဖခင်ကသင်အားချင်းပဲအကောင်းနဲ့ပေါ်မှာဖြစ်တယ်အာမင်သင်အပေါ်မှာဖခင်ထားတဲ့အကြံစီတော်အဲ့ဒီဂတိတော်သင်အားချင်းပဲဖခင်ကဒီပြည့်စုံစေမှာဖြစ်တယ်တခြားတယောက်ကိုဖခင်ကဟိုမလွှဲထားဘူးတခြားတယောက်ကိုမှမရွှေ့ထားဘူးဖခင်ကသင်အားဖြင့်အဲ့ဒီအကြံစီတော်ဖခင်ကတည်စေမှာဖြစ်တယ်အာမင်အာမင်ဖခင်ရဲ့နာမတော်ထူပဲချီးမွမ်းပါမယ်ကျွန်တော်ဒီနေ့ဓမ္မရဆိုရင်သရုတ်ဆောင်အခန်းကြီး7ပုံတဲ့ကနေပြီးတော့ဒီနေ့ဖခင်တို့ကပတ်တော်ဝင်ငှချင်းနဲ့ဓမ္မရဆိုရင်သရုတ်ဆောင်အခန်းကြီး7အခန်းငယ်7ကနေပြီးတော့16ကြီးအရင်ဖတ်ချင်တယ်ပေါ့နော်โอเคเนี่ยมาแล้วชิดาอัจฉิเนี่ยปัดลงแล้วธรรมะเยซูสรุปสอนอคันธ์ที่13อคันธ์เงิน14ก็นี่ไปแล้ว16ที่อาหวยที่ได้มาเพิ่มเนาะโอเคชูชูอะเอลิเชียนี่ตีนาซวยงานนี้สิ้นฤอีติราชินบียโฮชาดีลาฤตู้ชื่อมาหมู่ช่วยและงะอบางะอบาဤတိရယထာဤတိရညင်းမတကားဟုဆိုပြီးအဲလိရှဲကလည်းလေးနဲ့ညားတို့ကိုယူတော့ဆိုတဲ့အတိုင်းရှင်မရင်ယူ၏လေးကိုတင်တော့တပန်ဆိုတဲ့အတိုင်းလေးကိုတင်၍အဲလိရှဲသည်မြင့်မြင့်လက်ကိုရှင်မရင်လက်ပေါ်၌တင်လက်အရှိပရင်ပေါက်ကိုဖွင့်တော့ဆို၏ဖွင့်လေတင်တော့ဆိုတဲ့အတိုင်းရှင်မရင်လေးပြစ်လေအဲလိရှဲကလည်းထာဝရဘုရားကယ်တင်တော်မူရာများရှုရိမင်းလက်မှကယ်တော်တော်များဖြစ်၏အဖေမြုံ၌ရှုလိလူတို့ကိုအကုန်စင်လှုပ်ချံရမည်ဟုဆို၏။ညာတို့ကိုရှုံးလုံးတပံဆိုရတဲ့အတိုင်းရှင်မရင်နေယူ၏။ညီပေါ်တို့ရှိုက်လုံးဟုဆို၍ကုန်းချိန်ကြိုက်၏။ထိုအခါဘုရားသခင်၏လူတွေအမျက်ထွေ၍အဖေချောင်း၅ချိန်၆ချိန်မရိုက်သည်။သူတို့ရှိုက်လင်ရှုလိလူတို့ကိုအကုန်စင်လှုပ်ချံရလိမ့်မည်။ယခုမူကား၃ချိန်သာလှုပ်ချံလိမ့်မည်ဟုဆို၏။အခန်းငယ်20နဲ့ငါကိုလည်းဖတ်ချင်တယ်ပေါ့နော်။25နောက်ဆုံးပိုက်ဝါနောက်ဆုံးလေးပဲ။ဒီမှာပါလဲဆိုတော့၃ချိန်တန်အောင်ယောရှုသည်နိုင်၍ဣသေလမြို့ကျော်တို့ကိုရှာပြန်လေးပေါ့နော်။ Okay ။ဒီကနေ့ကောင်းစင်ကျွန်တော်တို့အင်္ဂလိပ်လိုတော့ Seize your strategic movement ပေါ့နော်။တင်းရဲ့အချိန်ကာလကိုအကောင်းဆုံးအသုံးချပါဖယားပြင်စင်တဲ့အချိန်ကာလဖယားပြင်စင်တဲ့တင်းအတွက်ဖယားပြင်စင်တဲ့နည်းပြဟာတင်းအတွက်ဖယားပေးတဲ့အချိန်ကိုဘယ်လဲအခွင့်အရေးကိုရပ်အောင်ယူပါဖယားတင်းအတွက်ဖွင့်ပြတဲ့အရာကိုရပ်အောင်ယူပါလက်လွတ်အဆုံးရှုံးမခံပါနဲ့အာမင်အဲ့ဒီဖယားသခင်ကမြေမှာတို့ချမ်းသာဖားတဲ့ခါမှာအဲဒီရှေးကတင်လာဆိုပြီးတော့တနည်းပြောမယ်ဆိုရင်ခုခင်းနဲ့ပြောတယ်သူကကင်ဆာယောဂလို့မကြခင်တရားတော်မယ်အဲ့ဒီယောဂလည်းပဲသူတည်တာအဲ့ဒီခါမှာဣတိရရှိမင်းဖြစ်တဲ့ယောရှက်ကအဲ့ဒီရှင်းစီမှာသူသွားပြတော့ဘယ်လိုပြောလဲဆိုတော့ဣတိရလူမျိုးတွေရဲ့ယထာဖြစ်တဲ့မြင့်ဖြစ်တယ်ဆိုတော့ဣတိရလူမျိုးတွေရဲ့အားကိုးရာဖြစ်တဲ့ညှော်လင်းခြင်းဖြစ်တယ်ဆိုတော့သူကပြောတယ်သူနဲ့နှုတ်ဆက်တယ်အဲ့လိုနှုတ်ဆက်တဲ့ခါမှာအဲ့ဒီရှင်းကဘာလို့ခိုင်းလဲဆိုတော့လေးနဲ့အများကိုယူခိုင်းတယ်သူလက်ပေါ်တင်ခိုင်းတယ်ပြီးတော့ရှင်းပရင်ပေါ်ဖိပေါ်တော့ပြစ်ခိုင်းတယ်သူလည်းဖြစ်တယ်ပေါ့နော်ပြန်နောက်တစ်ခါတော့အဲ့ဒီညားတွေကိုယူခိုင်းပြီးတော့ပါလို့လဲဆိုတော့အဲ့ဒီညားကဖယားသခင်ရဲ့ညားလာမရှိရင်အောင်မြင်ခြင်းညားလာမရှိရင်ကဲတင်ခြင်းနဲ့သက်ဆိုင်တဲ့အဲ့ဒါအဲရိုတွေညားတွေဖြစ်တယ်။အဲ့တော့အဲ့ဒီညားတွေကိုယူပြီးတော့မြေကြီးကိုရိုက်ပါလို့ပြောတဲ့ခါမှာရှင်ဘရင်ကအုံးချင်းရိုက်တယ်။ပြင်ရိုက်သွားတယ်။အဲ့ဒီခါမှာအဲ့ဒီရှင်ကအရန်စိတ်ဆိုးတယ်ဒေါသထွက်တယ်ဘာဖြစ်လို့လဲဆိုတော့ဖခင်ရဲ့ကြံစီတော်ကရန်သူအားလုံးကိုချေမုန်းဖို့တပ်ဖြတ်ဖို့အကုန်စင်တုတ်တိမ်ဖို့ဆိုဖခင်ရဲ့ကြံစီတော်ဖြစ်တယ်။ဒါပေမဲ့ရှင်မရင်ကညီချင်းကို၃ချိန်ပဲသူရှိုက်တဲ့အခါမှာအဲ့ဒီရှင်ကဘာပြောဆိုတော့ရန်သူတွေကိုတင်၃ချိန်သာနိုင်ရမယ်။ဘာဖြစ်လို့၅ခါ၆ခါဘာဖြစ်လို့မရှိုက်တာလဲ။မခွဲတာလဲ။ဘာဖြစ်လို့၃ချိန်ပဲရှိုက်တာလဲ။ခင်ဗျားအသက်တာထဲမှာအဲ့ဒီကျန်တို့ရဲ့ပေါ်မှာ၃ချိန်မင်းနိုင်ရမယ်လို့အဲ့ဒီရှေ့ပြောတာဖြစ်တယ်။သူနည်းအတဲပဲအဲ့ဒီယောရှိရှင်မင်းကကျန်တို့တွေကိုသူ၃ချိန်မင်းနိုင်ဆိုတွေ့ရမှာဖြစ်တယ်။သူတို့ဒီနေရာမှာ
အဲ့ဒီရှေကယောရှေယောရှေအဲ့ဒီရှင်ဘုရင်အတွက်သူနဲ့ပတ်သက်တဲ့သူ့ရဲ့ဆုံးဖြတ်ချက်ကအဲ့ဒီရှင်ဘုရင်အတွက်စကားပြောတယ်မိချင်းတို့ကအဲ့ဒီများလေးရိုက်ခိုင်းတယ်အဲ့ဒီလောက်ခိုင်းတဲ့လောက်ကသူနဲ့ပဲမသက်ဆိုင်ဘူးသူဦးဆောင်တဲ့သူအုပ်ချုပ်တဲ့တိုင်းနိုင်ငံတစ်ခုလုံးနဲ့သက်ဆိုင်တာဖြစ်တယ်ဒီကနေ့ဘုရားသခင်ကိုပြောတဲ့စကားကသင်အတွက်ပဲမဟုတ်တော့ညောင်များဆိုတော့သူများတို့ဘုရားကောင်းခြင်းဖြစ်စေခြင်းနဲ့ဖယားပြောတဲ့ knock up တော့ကျွန်တော်တို့က seriously တကယ်တန်ဖိုးထားပြီးတော့အဲ့ဒီပြောတဲ့အတိုင်းဆက်တက်တာဆိုလှုပ်ဆောင်တဲ့အခါမှာသင်တယောက်တည်းမဟုတ်ဘူးသင်နဲ့သက်ဆိုင်တဲ့တွားတော့ကောင်းကြီးခံစားဖို့ကြောင့်ဖြစ်တယ်အာမင်ဒီနေရာမှာရှင်ဘုရင်ကဘာဖြစ်လို့တုံးချိန်နဲ့ရှိုက်တာလဲကျွန်တော်ဒီဒါလည်းပတ်သက်ပြီးတော့ဖွင့်ပြချင်းရတယ်ကျွန်တော်ပြီးခဲ့တဲ့တားလောက်ရှိတယ်ကျွန်တော်ပြန်ပြန်ဖတ်တယ်ဟိုဟုံးစဲမဝင်နိုင်တဲ့တုံးချမ်းပိုက်ချက်ချင်းမတီးလို့ဝိညာဉ်တော်ကျွန်တော်အဲ့ဒီများသုံးဟိုမြင်းကြီးကိုရှိုက်တဲ့အကြောင်းကိုတော့ဖွင့်ပြတယ်ဘယ်နေရာမှမသိလို့ဆရာမဒီပါတယ်တော့ကျွန်တော်မေးစစ်ပြန်ပို့တယ်အဲ့ချမ်းပိုင်အဲ့ဒီနေရာမှာရှိတယ်ပေါ့နော်တော့ကျွန်တော်ပြန်စတာလီလုပ်တယ်ဘုရားကျွန်တော်စကားပြောတယ်ဘာဖြစ်လို့အဲ့ဒီရှင်မယင်ကလောက်ခိုင်းတဲ့အတိုင်းပဲဒါမှမဟုတ်လေဟိုအဲ့ဒီရှင်ကခိုင်းတယ်ဆိုတော့ဟိုလေနာခံတဲ့သဘောတရားပဲလုပ်တယ်နေ့ဘုရားသခင်အသိကိုလေသဘောတရားနဲ့ပဲအသိမရှိစေချင်ဘူးဆရာထက်တန်ဆိုတော့သက်ရှင်စေချင်တဲ့ဘုရားဖြစ်တယ်အာမင်ဘုရားကြောင့်တော့ဘုရားကိုချီးမွမ်းတာတာမန်မို့ရမှုလုံးဝစိတ်နှလုံးသွင်းလုံးပြီးချီးမွမ်းတော့တို့ကြည့်ရမယ်စိတ်နှလုံးသွင်းလုံးပြီးကိုယ်ပယ်တော့တို့ကြည့်ရမယ်ဟာလေလုယာအဲ့ဒါကိုဘုရားကမြင်ချင်တာအဲ့ဒါနဲ့အခန်းကြီး30ထဲမှာကျွန်တော်တစ်ချက်လောက်နော်အဲ့ဒီအောက်မှာရှိမှတင်တော့ဖတ်ဖတ်ကြည့်ရအောင်ယူရရှင်မီယောရှနန်းဆန်သောဆေခရနိဒွေယောကတာယောရှာရီရှင်မာရိမြို့၌မင်းပြု၍ဤတိရနိုင်ငံကို16နှစ်စိုးစံ၏ဆက်ဖတ်မယ်ထိုမင်းသည်ထာဝရဘုရားရှင်၌ယုဆေကိုပြု၍ဤတိရအမျိုးကိုပြစ်မှားစေသောနေပတ်သားရှိတော်မူအမိယုဆေပြည်တော်ကိုမရှောင်အကုန်မစင်လိုက်လေဟုတ်ပြီအမတင်နေနဲ့ဘာဖြစ်လို့ရှင်မင်းယောရှာကဘာဖြစ်လို့သဘောတရားရပါဖြစ်လို့အုံးချိန်ပဲရတယ်ဆိုတော့နံပါတ်၁ချက်နေနဲ့သူဒီသာဝရဘုရားကိုလုံးလုံးလည်လည်လိုက်တော့သူမဟုတ်ဘူးဘုရားနဲ့ရှင်နေတော့သူမဟုတ်ဘူးဘုရားနောက်လိုက်တော့သူမဟုတ်ဘူးရှင်မယင်ဖြစ်တော်ညာလဲဘုရားနဲ့ဝေးပေါ်တော့သူဖြစ်တယ်ဘုရားနဲ့ဝေးပေါ်တဲ့အခါမှာဘုရားစကားကသူ့အတွက်တိတ်အေးမချင်ဘူးအဲ့ဒီမြားကောင်းလေးနဲ့မြင်ချက်ကိုရိုက်တယ်ဆိုတော့သူ့အတွက်ကလေးဆန်တယ်ဘာထူးချမ်းမှာမလို့လဲအခုနဆန်စကူမှာလဲဘလိုတော့တည်သွားတယ်ရည်ပြစ်ခိုင်းတယ်အဲ့ဒီရည်ပြစ်လို့ဟောပါထိုးချမှာတယ်ခဲကျွန်တော်ဘဝမှာရိုးရိုးလေးဖြစ်ပေမဲ့အဲ့ဒီဖယားတကယ်တင်းကိုပြုတ်ခိုင်းတဲ့အဲ့ဒီရိုးရိုးလေးအဖြစ်အမူကကြီးမားတဲ့ဖယားရဲ့အမို့တော်နဲ့ connected ဖြစ်နေတယ်ဆိုသိစေချင်တယ်ဖယားကတော့တင်းရဲ့အရာကိုလောက်ခိုင်းတယ်ဒါပေမဲ့အဲ့ဒီတင်းရဲ့အရာတွေဖယားကြီးကြီးမားမားပြုတ်မဲ့အမို့အရာနဲ့အဆက်အနွယ်ရှိတယ်ဆိုသိစေချင်တယ်အဲ့ဒါဖယားနဲ့ပတ်သက်ရင်အရေးမကြီးဘူးဆိုတော့မရှိဘူးအတူတူဒီရှင်ဘုရင်ကသူ့ရဲ့ဘဝမှာရန်သူတွေကိုအကုန်စင်နိုင်ဘုရင်အတွက်အခွင့်အရေးသူရခဲ့တယ်။ဒါပေမဲ့သူအဲ့ဒီအခွင့်အရေးကိုသူလုံးလုံးလည်းအကုန်မချနိုင်ခဲ့။သဘောတရားအရာတွေသူကပုံချိန်နဲ့သူရိုက်ခဲ့တဲ့အခါမှာရန်သူတွေနိုင်တော့နိုင်တယ်။သို့တော်ညာတဲ့ရန်သူတွေလုံးဝတုတ်တင်ရှင်းနေတဲ့သူကမရဘူး။ဆက်ကျွန်တော်ဘဝမှာတခါကျဲဘာဖြစ်လို့ကျွန်တော်ဘုရားပြောတဲ့စကားတွေ seriously ဘာဖြစ်လို့မခံယူတတ်တာလဲ။ဘာဖြစ်လို့ဖယားနှုတ်ကပတ်တော့ကျွန်တော်တို့ကတခါတည်းဖယားပြောတဲ့အရာတွေကဘုရေကောင်းများနေလို့စပီကာနဲ့လာရမှာမဟုတ်လားခါတည်းတယောက်ကတော့ဘုရေဖယားရဲဟိုပြောနိုင်တယ်လေအဲ့လိုစကားပြောတော့ကျွန်တော်တို့ကအမလေးသူပြောတာလေးများအရင်မကြည့်ပါဘူးငါဂျာမွန်နေဂျာမွန်နာဝနေပြီးသားကျွန်တော်ဆံမွန်တော်လေးစားတဲ့ချက်ထဲမှာအဲ့ဒါပါတယ်ဘယ်သူတရားဟောဟောဆံမွန်တော်ကပစဟာပြောလို့နားထောင်ပါဘာများရှာမလဲတဲ့ချင်းတယောက်ကကုံတော်ချင်းမောနဲ့အဲ့ဒီချင်းမောချင်းကကိုပါရမလဲ။နေတော့ကပရတူပါရမလဲ။ဖယားတခင်စဲတခုတ်ကိုသူရောက်အမြဲတမ်းသူကအသေးငယ်ဆုံးတော့လူကြောက်ဖြစ်ပလိမ့်စေ။သူကအဲ့ဒီအရာတွေစကားမျိုးခံယူတတ်တော့သူဖြစ်တယ်။ဒီကဖယားတို့ရောစကားပြောပါလိမ့်မယ်။မြက်ဖယားတခင်ကဒီကိုစကားပြောတဲ့အခါမှာကျွန်တော်တို့ထင်တယ်လို့လာချင်ပါလား။အဲ့ဒါကျွန်တော်တို့ဘာဖြစ်လို့ဖယားစကားကိုလွတ်လွတ်သွားတာလဲလို့မျိုးရင်အမတိကျွန်တော်တို့ဖယားနဲ့ပတ်သက်လာရင်ဖယားကနံပါတ်1မဟုတ်ခဲ့လို့ဖြစ်တယ်။အလုံးကနံပါတ်1ဖြစ်ခဲ့တယ်။
ကျွန်တော်တို့ရဲ့ပေါင်းတဲ့ဆိုင်ရနံပါတ်1ဖြစ်တယ်ကျွန်တော်တို့ရဲ့အပြိုနံပါတ်1ဖြစ်တယ်မနေ့ devotion လေးမှာသူဖတ်လိုက်တာ Rick Warren ကြီးရဲ့စာသားရမ်းကြိုက်တယ် Choose holiness over happiness အဲ English ကလို့ happiness holiness တခါတည်းပျော်ရွှင်မှုကအရမ်းတွေတယ်ဒါပေမဲ့အဲ့ဒီပျော်ရွှင်ခြင်းကျွန်တော်တို့ရဲ့ဘိုးလေတာယာချင်းချက်စာရင်တန့်ရှင်းခြင်းကိုရွေးချယ်တောင်းဖို့အရာကြီးချက်တာဖြစ်တယ် hallelujah ဘာကျွန်တော်တို့ဖယားစကားကိုစိတ်အားထက်တန်စွာဖယားခိုင်းရင်ခိုင်းတဲ့အတိုင်းစိတ်နဲ့တော့ကျင်းနဲ့မလုံနိုင်ဘူးလဲဆိုတာအမှတ်တစ်ချက်နေတယ်ကျွန်တော်ကိုယ်တိုင်ကဖယားနဲ့ပတ်သက်လာရင်ဖယားရဲ့အဆက်တွေကြောင့်နည်းလို့ဖြစ်တယ် seriously ဖယားပြောတဲ့အရာတွေကျွန်တော်တို့တက်နံပါတ်1မဟုတ်တော့ဖယားနဲ့ပတ်သက်လာရင်ဖယားအတိုင်းနံပါတ်1မဟုတ်တော့အလုံးကအလုံးကရှယ်ပါပြောမလဲတရင်ချင်းကဘာများပြောမလဲဟိုတယောက်ဘာများပြောမလဲအပြင်းပန်းနဲ့ကျွန်တော်ပတ်ဝန်းကျင်ကကျွန်တော်ကိုလွန်မောသွားတာဖြစ်တယ်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဖယားရဲ့နှုတ်ကပတ်တော်တင်တန်မောထားဘူးအဲ့ဒီနှုတ်ကပတ်တော်တခွန်းဖယားပြောလောက်ခိုင်းတဲ့အရာကြီးတွေပြည့်စည်သေးတွေပြည့်စည်ခင်ဗျလိုက်လျှောက်ရင်တခုပြီးတခုဖယားကတော့ပို့ဆောင်ပေးမှာဖြစ်တယ်။နာမည်လက္ခဏာတခုမှနောက်ထပ်နာမည်လက္ခဏာတခုပို့ပေးမှာဖြစ်တယ်။လက်ဖို့တည်းလေဖယားကိုချီးမွမ်းကြရအောင်။ဟာလေလုယာ။မိုးချုပ်ခြင်းနေမှာနူနာဆွေးတယ်။မချမ်းပါနိုင်ဘူး။ဒါပေမဲ့သူထမ်းထားတဲ့ဂျွန်မာလေးချင်းကနေပြောတော့တင်းထားတယ်။အဲ့တော့တိုင်းနိုင်ငံမှာပရိုဖက်တစ်ပါးရှိတယ်။သူစီသွားရင်တော့ဂျမ်းမာကောင်ဂျမ်းမာလေးမျိုးတို့ပြောတဲ့အခါမှာသူတဲ့တွေ့ရှင်ဘရင်ရဲ့အခွင့်ပြုချက်တွေနဲ့လက်ဆောင်ပါတယ်နဲ့အစ္စရယ်နိုင်ငံကိုသွားတယ်။အစ္စရယ်ရှင်ဘရင်ကတော့ရဆိုင်ဆိုတော့ဘုံကဖယားမလို့တာငါဘလို့လို့ဂျမ်းမာစင်နေမလဲ။အဲ့ဒီတင်းထားတဲ့အခါမှာအဲ့ဒီရှေ့ကငါစီလာခင်ပါ။သူစီသွားတော့ဘူချုပ်ချင်းနေမှာမျိုးလေးတော့ကအဲ့ဒီရှင်ကအိမ်ကနေပြောတယ်အရှင်ကနေပြောတော့ထွက်လာမယ်သူ့ကိုလက်ဆွဲနှုတ်ဆက်မယ်သူ့အပေါ်မှာလက်တည်မယ်ဆူတောင်းပေးမယ်အနာရောဂါကြီးမယ်အဲ့လိုမျော်လင့်ထားတာအချားစီပဲအကြောင်းဆက်တော့ပြောတော့ဘုရားခင်လှုပ်လိုက်တလွဲလာမယ့်ပတ်အဲ့ဒီဆရာကတရားမှဖြစ်တယ်လာမယ့်ပတ်ဆက်တော့ကြောက်လာမှဖြစ်တယ်လက်တစ်ပြက်ကြော်ညာအဲ့ဒီဘုရားဘုချုပ်နေမှာမျော်လင့်တာကသူ့ကိုလက်တည်ဆူတောင်းပေးမယ်ကောင်းကောင်းဆက်ဆံမယ်လို့မျော်လင့်ခဲ့တယ်သို့တော်လေအဲ့ဒီရှေ့အခန်းထက်ကလည်းတော့မထွက်ဘူးသူငယ်သားနဲ့စကားပွားလိုက်တယ်ဂျော်ဒန်မြစ်ကြီးထဲမှာခုနကနစ်လိုက်ပါအမလေးအဲ့ဒီတရင်လေးချောင်းအယမ်းစိတ်ဆိုးတာကျမ်းမာချင်တာတော့ကျမ်းမာချင်တယ်ဘရစ်ထူတော့ရချင်တယ်ကောင်းချင်တော့ရချင်တယ်အောင်မြင်ချင်တော့ရချင်တာပဲဖယားလုပ်ခိုင်းတဲ့အရာကြတော့မလို့ချင်ဘူးစိတ်ဆိုးတယ်ငါဘူချုပ်ချင်းပွားငါလိုလိုတက်ဖို့ဒီလိုဆက်ဆံရတာဆိုတော့အယမ်းတွေ့မှမှတော့ထိခိုက်တယ်အယမ်းစိတ်ဆိုးတယ်အဲ့မဲ့သူ့ချုံမှာပါဘယ်လိုဆိုလို့ကိုရောတဲ့ကျမ်းမာဖို့ရတဲ့ဒီတက်ခက်ခဲတဲ့အရာတွေလောက်ခိုင်လေကိုရောကလောက်မှာမဟုတ်ဘူးလားဒါခက်ပြအရာတွေမဟုတ်ဘူးလွေတဲ့ကိစ္စဆိုတော့ခုနကနှစ်ပါဆိုခုနကနှစ်လိုက်ပါလို့ပြောရကမှာဘူချုပ်ချင်းနေမှာကလက်ညှိုးလိုက်ညိုရာမြစ်ကြီးထဲမှာခုနကနှစ်လိုက်ကလေးသူငယ်ခဲတော့အသားရည်နဲ့သူပြန်လဲကျမ်းမာတော့တာဖြစ်တယ်နင်းပြောချင်တဲ့အရာကလည်းဘုရားပြောတဲ့စကားတာမို့တာပြုတော့အဲ့ဒီဘုရားပြောတဲ့စကားအတိုင်းသင်ကလက်လျှောက်တော်တဲ့ခါမှာဟာလေလုယာယုံကြည်ခြင်းနဲ့တောင်းပန်တဲ့ခါမှာချီးမားတဲ့ breakthrough သင်ပြန်ပြပါဖြစ်တယ်ဟာလေလုယာလက်ကိုတည်းလက်ထုတ်ပြရှိဖို့ချီးမွမ်းကြရအောင်နောက်တစ်ခုအဲ့ဒီအောက်မှာဆက်တော့ကျွန်တော်အနေနဲ့ကျွန်တော်လုပ်ထားရတယ်အရှိပရင်ပေါ့ကိုဖွင့်လို့ဆိုရင်ဖွင့်လေပြစ်လို့ဆိုရင်ဒါရှင်ဘီရင်နေဖြစ်လေအဲ့ဒီရှင်ကလည်းထာဝရဘုရားကယ်တင်တော်မူရာများရှုရိမင်းနဲ့တင်မကယ်တင်တော်မူရာများဖြစ်ဟုတ်ပြီအဲ့ဒီများကပါမှန်မဟုတ်ဘူးကယ်တင်ခြင်းနဲ့သက်ဆိုင်တဲ့များ prophetic ဖြစ်တယ်ဖခင်ရဲ့ကယ်တင်ခြင်းတင်းအတွက် breakthrough အတင်းလက်ထဲမှာရှိတယ် hallelujah ဒီတိုင်းကျွန်တော်စဉ်းစားကြည့်တယ်တကယ်ရှင်မင်းကြီးကအဲ့ဒီများတော့လေကြိုက်ပြီးတော့မြင်ကြီးကိုရိုက်တယ်ဆိုတာနည်းနည်းတော့ကလေးဆန်ခိုင်းလာတော့လေဖယားတန်တော်ချက်လည်းလုံခိုင်းရရာကတိတ်မိုင်းအဲကြောင့်အဲ့ဒီယောရှိမင်းကလည်းပရိုဖက်ခိုင်းလို့တာနာခနဲ့ဘောတဘောတရားလို့လောက်လို့တယ်အဲ့ခါမှာရန်သူတွေတော့အကုန်စင်မနိုင်ပဲနဲ့ရန်သူတွေတော့သုံးချိန်နေတယ်အဲကြောင့်အဲ့ဒီရှင်ကပြောတာဘာဖြစ်လို့ညီချင်းကိုနားခါချောက်ခါမရိုက်ကလေးအဲ့လိုရိုက်မယ်ဆိုရင်တင်ကရန်သူတွေအားလုံးကိုတုတ်တင်ရှင်းနေနိုင်မှာဖြစ်တယ်အဲ့ဒီညမှာဒါကြကျွန်တော်ဘာဖြစ်လို့ဖယားနှုတ်ကပတ်တော့ဖယားစကားကိုကျွန်တော်ကယုံကြည်ခြင်းနဲ့မတုံ့ပြန်နိုင်တာလေဆိုတော့ဖယားနှုတ်ကပတ်တော့ဂျဲမှာ
အောင်မြင်ခြင်းရှိတယ်၊ကယ်တင်ခြင်းရှိတယ်၊ breakthrough ရှိတယ်လို့ခြင်းတဲ့အဖြစ်ဒီအားလုံးရှိတယ်ကျွန်တော်တို့သဘောမပေါက်လို့ဖြစ်တယ်။ဝိညာဉ်တော်ဘုရားအားလုံးကိုဖွင့်ပြပါစေ။ဘုရားနောက်ကပတ်တော်ဒီမှာအကုန်ပါတယ်အခုနတို့တဲ့တိုင်းပဲအဲ့ဒီအိုးဒီအားလုံးကိုရည်ဖြည့်ခိုင်းတယ်။နမေလက်ခံမှာလဲဆိုတော့ဘုရားနောက်ကပတ်တော်နားထောင်တဲ့နေရာမှာဖြစ်တယ်။လောက်ခိုင်းဘုရားရည်ဖြည့်ပါဆိုဖြည့်လိုက်။ကုံသွားတာစပြည့်ထည့်ခိုင်းတာရှိဆိုင်လား။မဆိုင်ဘူးအမေဖယားသခင်ကရေကနေပြီးတော့စပြည့်ဖြစ်စေနိုင်တဲ့ဖယားဖြစ်တယ်အာမင်ကြောက်စောကနေပြီးတော့ရေထွက်စေနိုင်တဲ့ဖယားသခင်ဖြစ်တယ်အရင်ကြီးတဲ့ရကရုပ်ကြည့်ရှိသလားမရှိဘူးလားမဟုတ်ဘူးငါလုံးတင်မလုံးတင်မဟုတ်ဘူးဖယားခိုင်းရင်ခိုင်းရတိုင်းတင်းငယ်တော့အရာဖြစ်ပါစေလုံးလိုက်ပါကြီးမားတဲ့နမလက္ခဏာမြင်တွေ့ပါဖြစ်တယ်အာမင်ဟာလေလုယာအာမင်ဘာဖြစ်လို့မလုံးတာလဲဆိုခုနပြောတဲ့လက်ချင်းမှာကင်ထားတဲ့အရာအဲ့ရှိရပြောတယ်အဲ့ဒါကသာရဘုရားကေတင်တော်မူရာများဖြစ်တယ်ရှုရီမင်းလက်ကကေတင်တော်မူရာများဖြစ်တယ်သူ့အတွက်ကြီးမားတဲ့နမိတ်လက္ခဏာဖြစ်တယ်အဲ့ဒီအရာကိုခံထားပြီးတော့သူ့တဘောမှာပေါက်ခဲ့ဘူးသူကတာမန်တစ်ခုအနေနဲ့ပဲသူကထင်ထားတယ်ဘုရားသခင်ကကျွန်တော်ကအများအားဖြင့်ဆိုတက်တည်ခံပါတယ်ကျွန်တော်လာရှုရောက်တော့ကျွန်တော်ပရမအဆုံးတချင်းကြီးတဲ့အချင်းကကျွန်တော်ရဲ့ဘယ်အချင်းလဲဆိုတော့ဘုရားကျွန်တော်ကိုပြောင်းလဲဖို့ကောင်းချီးပေးဖို့ရတဲ့တာဟိုအချင်းခါဖြစ်တယ်။ဒါကြောင့်ကျွန်တော်တို့လည်းဖြစ်မှာသူတော်သူတွေဝိညာဉ်တော်ဘုရားပွင့်ပြတဲ့စာရီပိုင်ရေးခိုင်းတယ်။ချက်ချင်းမရေးတော့နောက်နေကြရင်မရေးချင်တော့။ဒါကြောင့်ဝိညာဉ်တော်ဘုရားတကူကိုခိုင်းတယ်လောက်ခိုင်းတယ်လောက်ရတော့ရမယ့်အချိန်မှာမလုပ်တော့နောက်နေကြရင်မလုပ်ချင်တော့။ဘုရားကျွန်တော်တကူပွင့်ပြတယ်မမတ်ထားတော့နောက်နေကြရင်မေ့သွားတယ်။ကျွန်တော်လာရှုရောက်သွားတယ်အမြဲတမ်းတက်တဲ့ခန္ဓာတိုင်းပဲကျွန်တော်အိမ်အချီချီထဲမှာကြောက်ရတာတော့ကြောက်တာလို့မဟုတ်ဘူးမြေလို့ထဲလို့သိမကောင်းဂီတာတလဲအနာပြတော့ကျွန်တော်ဖျောက်ချင်းမွန်တယ်ပိုးပိုက်တယ်အဲ့မှာကျွန်တော်သဘောပေါက်ပြီအဲ့မှာဆရာကချိန်သွားတယ်တကူခုနေရယူလာဆိုဝိညာဉ်တော်ဘုရားကအဲ့ဒီလင်ထုမှာလှုပ်ရှားဆိုကျွန်တော်သိပါပြီအဲ့မှာကျွန်တော်ဘာလို့လဲဆိုတော့စက်ပြတော့ဝိညာဉ်တော်လှုပ်တဲ့အတိုင်းစင်းမျောလိုက်တာဖြစ်တယ်စင်းမျောတဲ့ခါမှာဟုတ်လူတိုင်းလက်ကောင်းချင်းမလားဖြစ်တဲ့စင်းကိုယ်တော်ဘုကိုပဲပါရဲ့အဲ့ဒီရှင်ထွက်လာတယ်။မကြဘူး။နောက်တစ်ပုဒ်ကလေမွန်တိုင်းတိုက်ခတ်တော့ခါအဲ့ဒီချင်းနှပုဒ်ကအဲ့မှာထွက်လာတယ်။ကျွန်တော်ပြောချင်တဲ့အရာကဝိညာဉ်တော်ဘုရားခိုင်းတဲ့အခါမှာတဘောကိုလောက်ခိုင်းတဲ့အခါမှာအဲ့ဒီချင်းမတဲ့ပြင်းထဲမှာဆက်ပြတော့ခင်ဗျာဆက်ပြတော့အာယုံဆက်ပြတော့နစ်နေလိုက်ပါဟာလေလုယာဆက်ပြတော့နစ်နေတွားလိုက်ပါသူနဲ့နေတော့ညဘုရားသခင်ကကောင်းချီးမင်္ဂလာရှိတယ်။ဘာဖြစ်လို့လဲသိလား။ကျွန်တော်တချင်းတဘောနဲ့မရဘူး။တဘုတ်ပြီနောက်တဘုတ်တဘုတ်ပြီနောက်တဘုတ်နောက်ဘုတ်ပြီသုံးဘုတ်လေးဘုတ်ငါးဘုတ်ခုပြောင်းကြည့်ဆိုတော့ကျွန်တော်ရေးခဲ့ပြသခြင်းပေါ်တော့တရားတော့လောက်လို့ကြောက်တာလူတွေတိတာတော့ဘုတ်20လောက်လို့ရှိအောင်ရှိနေနေ့ကျွန်တော်ဆိုလိုချင်တာကဆိုတော့ဖယားကတိမို့နမိတ်လက်ခဏတခုဘိတ်ထုတ်ပေးတဲ့ခါမှာအဲ့မှာမရတတ်သွားဘူးတင်းငယ်တော့အရာတခုဖြစ်လိုက်လျှောက်လိုက်ပါအဲ့ဒီတင်းငယ်တော့အရာကချင်းရတော့နေရာကိုပို့ဆောင်ပေးမှာဖြစ်တယ်ဟာလေလုယာတခုပိတခုဖရာရဲ့ခြင်လမ်းနဲ့သူတင်မြင်တွေ့မှာဖြစ်တယ်အဲကြောင့်တင်းငယ်နဲ့လောက်မထင်မိနဲ့တော့ဖရာတင်းကိုလောက်ခိုင်းတဲ့အရာပေါ်မှာတာမိုးထားပါအဲ့ဒီအရာကိုယုံကြည်ခြင်းနဲ့တုံ့ပြန်လိုက်ပါသူနေရာကနေသူစင်ချင်းမာတဲ့ကောင်းချင်းမင်္ဂလာဖရာကစီစဉ်ခိုင်းမှာဖြစ်တယ်ဘာဖြစ်လို့ဆိုတော့ဖရာတင်းအแทမှာပေးထားတဲ့အဲ့ဒီမြန်ကနမိတ်လက်ခဏာဖြစ်တယ်နမိတ်လက်ခဏာနောက်တစ်ခုကြောင့်ဟာမဆက်ပေါ်ရအရာများတော့ကိုရှိအောင်လို့တပံဆိုတဲ့အတိုင်းရှင်ပြင်းနေอยู่ဤပေါ်တော့ဆိုင်တော့ဆို၍၃ချိန်ရိုက်လေထိုအခါဘုရားသခင်ရဲ့လူတွေအမျက်ထွက်၍အပဲ့ချောင်း၅ချိန်၆ချိန်မရိုက်တည်းသူတို့ဆိုင်လေရှုနေလူတို့ကိုအကုန်စင်လှုပ်ချင်ရလိမ့်မည်ယခုမှက၃ချိန်သာလှုပ်ချင်လိမ့်မည်ဟုဆို၏အဲ့ဒီရှင်ကိုယ်တိုင်ကဘယ်နှချိန်ရိုက်ပါတော့မပြောပြီးအဲ့ဒီရှင်ကိုယ်တိုင်ကရန်သူတွေအကုန်နိုင်မလားရမရှိပြနခါနေလို့အဲ့ဒီချက်ကိုလည်းကမသိဘူး။ရှင်မရင်ရဲ့လုပ်ဆောင်မှုအပေါ်မှာဘုရားကဆုံးဖြတ်တာဖြစ်တယ်။အဲ့တော့အဲ့ဒီရှာတော့တည်တယ်။သို့တော်လည်းဘယ်နှချိန်သူရတယ်လို့မသိဘူး။တနည်းအားဖြင့်ပြောမယ်ဆိုရင်ဝိညာဉ်ထဲမှာတော့တည်တာနေမှာဟုတ်။စိတ်ထဲမှာပြည့်စင်ချင်တာငါက6ခါလောက်ရှိုက်ရင်ကောင်းမှာပဲလားဆိုရင်တော့ရန်သူတွေအကုန်လုံးတော့တုတ်တင်သွားမှာ။ရှင်းလင်းလိုက်မှာ။ဒါပေမဲ့အဲ့ဒီရှင်မရင်ကဖျားစကားနဲ့ပတ်သက်လာဖျားနောက်လိုက်တဲ့သူလည်းမဟုတ်ဖျားနဲ့နေကတဲ့သူလည်းမဟုတ်ဖြစ်တဲ့ခါမှာဖျားပြောတဲ့စကားကိုတန်ဖို့မထားဘူးအဲကြောင့်တော့အဖြစ်သဘောနဲ့ပဲသူရိုက်လိုက်တာဖြစ်တယ်
အဲ့လိုရှက်တဲ့ခါမှာသုံးချိန်ရဲ့ရန်သူကိုသုံးချိန်လွတ်နိုင်တယ်။ဒါပေမဲ့အဲ့ဒီရန်သူတွေကနောက်တစ်ခါသူ့ကိုနောက်ရှက်လို့ရတယ်။အကုန်စင်သူမနိုင်။အဲ့ကြောင့်အဲ့ဒီရှက်ကအရန်စိတ်ဆိုတာဘာဖြစ်လို့ငါးခါ၆ခါမရက်တယ်လေ။အဲ့လိုရက်ရင်ရန်သူတွေအားလုံးကတင်ကအောင်မြင်ချင်ရမှာဖြစ်တယ်။နေအဲ့ဒီအရာကဘာပြောလို့ဆိုတော့ဒီကနေ့ကျွန်တော်တို့ရဲ့ဖျားတဲ့ပတ်သက်လာရင်ကျွန်တော်ရဲ့ဆရာထက်တာမဘလောက်ချီးမတယ်ဟာလေလုယာ။ဒီနေ့သူများခိုင်းလို့ဒါလုပ်နေရတာမဖြစ်ရဘူး။စာနေနေမလို့ဒါဘုရားကြောက်ကြောက်တောင်းနေလို့မဖြစ်ရဘူး။တော်တော်များများပြောတတ်ပါလေ။ Wi-Fi ခရိယာနေမဟုတ်ရဘူး။ဘာလို့လဲဘုရားကြောက်ကြောက်မှ connect ဖြစ်နေလဲ။ဇာတဲ့နေရာမှာတော့ connection မရဘူး။ဘုရားကြောက်ကြောက်ရင်တော့ကျွန်တော် connect မနေဘူးလေ။ worship worship မှာခါလေ worship ပြီးခါနေလောက်မှာကွာမြမတော်ခံစားမလို့တော့ worship ကပြီးသွားမယ်။ Wi-Fi ခရိယာမဟုတ်ဘူး။ကျွန်တော်တို့က 4G ခရိယာနေဖြစ်ဝေးကြီးတယ်။ဘယ်နည်းအားသွားသွား connection ရှိပြီးသားဖြစ်ရမယ်။ hallelujah ။ဘုရားနဲ့အဆက်အသွယ်ရှိတော်သူဖြစ်ရမယ်။အခုကျွန်တော်ဘုရားကြောင့်ရောက်မှမလဲ။ကမန်းကလာကွာဘိုးလေခရိယံတရားမောလို့ဒါဘုရားကြောင့်ရောက်လာတယ်။အဲ့ဒီပုံစံနဲ့တွားတဲ့အခါမှာကျွန်တော်ကဘာလဲတူလဲဆိုတော့သုံးချိန်သဘောတရားအရရိုက်တာနဲ့တူတယ်။ဒီကနေ့သဘောတရားမဟုတ်ဘူး။ယုံကြည်ခြင်းနဲ့ရိုက်ပါ။ဘယ်နှခါပဲပဲဆက်စုတောင်းမှာ hallelujah ။The sheer fulfillment of your duty. Payaga, please don't say my today. Set Sutama, set Chimon labor, hallelujah. Set Yonchi labor. Payaga, I am me to say my today. Let's continue to just see what she wants. Paya, you're a Sakaga. Chichi Mamma. Don't go there. Add a thing at it, Chila, Payalo carry a pure muka. Chimare, I'll mean China.connect to connect ဖြစ်နေတာကြီးမားတဲ့အောင်မြင်ခြင်းနဲ့အဆက်အသွယ်ရှိနေတာသုံးချိန်ရိုက်တော့ဤတိရနိုင်ငံတနိုင်ငံလုံးနဲ့ဆိုင်တယ်တနိုင်ငံလုံးကရန်သူတွေကိုသုံးချိန်နိုင်တယ်သူကလူတစ်ယောက်ပဲတော်တော်လည်းရှင်မင်းဖြစ်တော့ကြောင်းသူရဲ့လောက်ဆောင်မှုကတနိုင်ငံလုံးအတိုင်းတာနဲ့အကျုံးဝင်တာဖြစ်တယ်ဒီကနေ့သင်ရဲ့လောက်ဆောင်မှုအပြင်သင်ပြောတဲ့မဟုတ်ဘူးမြောက်များဆိုတော့သူများကောင်းချီးခံစားဖို့ကြောင့်ဖြစ်တယ်လူမြောက်ချင်းရဖို့ကြောင့်ဖြစ်တယ် hallelujah အဲကြောင့်လုံးဝမလျှော့နဲ့ hallelujahဘယ်နာလို့ပြောလိုက်မလျှော့နဲ့လို့ပြောလိုက်ဟာလေလုယာမလျှော့နဲ့ဆက်ချီးမွမ်းဆက်ကိုးမွေးဟာလေလုယာဆက်ပြီးဘုရားကိုချီးမွမ်းဘုရားတကယ်အချိန်တန်တဲ့ခါမှာအောင်မြင်ချုပ်ငြိမ်တွေ့စေမှာဖြစ်တယ်ဟာလေလုယာဆိုတော့ဘာဖြစ်လို့အဲ့ဒီယောရှိရှင်မင်းကဘာဖြစ်လို့သုံးချိန်ပဲရက်လို့နေတဲ့ခါမှာဘုရားနဲ့ပတ်သက်လာရင်ဘုရားစကားကအဲ့လောက်ထိသူ့ကို influence မဖြစ်ဘူးတို့ကို influence ဖြစ်တဲ့အရာတွေကကျန်တဲ့အရာတွေဖြစ်တယ်။ဒါနဲ့ဖယားစကားတဲ့ influence ဖြစ်ရင်ချက်ချင်းတင်လိုက်နိုင်မှာဖြစ်တယ်။အချို့တော့တို့ဖယားမဟုတ်ဘဲနဲ့ကျွန်တော်မယားဖြစ်ကောင်းဖြစ်မှာဘူး။ကိုယ်ရေးစားတဲ့ဖြစ်ကောင်းဖြစ်မှာဘူး။တခါနဲ့ဘလို့မှပြောလို့မရတဲ့လူတွေတော့အိမ်မှာဆိုရင်ဒါပေမဲ့ရေးစားရင်ထားလာပြီဆိုရင်လည်းကြောင်းလဲလာတယ်။ဖေးကျွန်တော်အိမ်မှာကျွန်တော်ပြောတတ်ကြတယ်လေ။အိမ်မှာတော့စိတ်မရှိဘဲနဲ့ပြင်ပါအရင်စိတ်ရှိတဲ့ဖွင့်နေရှိတယ်။အပြင်ရောက်တဲ့ခါကျရင်ပြင်သူတို့ချစ်တဲ့ကောင်လေးနဲ့ကောင်မလေးတွေနားမှာဆိုရင်တော့တကယ်ကြောင်းနေလားသူတို့တကယ်ကြောင်းမယ်ဆိုရင်အဲ့ဒီလူတွေကသူတို့ကိုလွမ်းမိုးလာတယ်လေကျွန်တော်ကိုလွမ်းမိုးရမယ့်ပုံကိုယ်တွေဖျားဖြစ်တယ်ဟာလေလုယာဖျားနောက်ကပ်ပါတော့တင်းကိုလွမ်းမိုးပါစေဖျားကသွားပါဆိုရင်သွားလိုက်ပါဟာလေလုယာဖျားကပေးပါဆိုရင်ပေးလိုက်အာမင်အမင်အဲ့ဒီအရာကအစာကောင်းမခြင်းကာလမှာမိုးဆုံမအိမ်ရောက်သွားတယ်အဲ့ဒီမိုးဆုံမအစီမှာရည်တခွက်ယူလာပေးပါလို့ပြောတော့အရတယ်လေရည်တခွက်တော့ရတယ်မဟုတ်ဘူးလေယူလာကအမှပြဿနာတက်ဘူးဘာလို့ဆိုတော့တာအမေကအဲ့ဒီနောက်ဆုံးစားစာကိုစားဖို့တရားတော့သူတို့ရဲ့နောက်ဆုံးလက်ချက်အဲ့ဒီဖယားလူကလည်းအာမနာအဲ့ဖယားလူကပြောတယ်ယူလာခဲ့ပါတင်လွတ်တဲ့ကာလပြုံးဖယားတဲ့ထောက်ပံ့မယ်လို့သူစကားပြောခဲ့တယ်ဖယားပြင်ဆင်မယ်လို့သူပြောခဲ့တယ်သူတို့ရဲ့မိုးဆုံမနေပြောမယ်ဆိုရင်သူတို့ရဲ့နောက်ဆုံးအစားအစာတောင်းတဲ့အခါမှာလွယ်တော့မလဲတော်တော်လေကျွန်တော်ယုံကြည်တဲ့အမှုဆုံးမှာကငါတို့ကဒါဆက်လက်တိမ်ပါပဲမဆက်လက်တိမ်ပါပဲအနိုရယ်လေးရောက်လို့ပေါ့ရှမာရဲမြို့အပြင်မှာငါတို့ဒီမနီလက်တိမ်ပဲမြို့ရဲအတွက်လက်တိမ်ပဲရန်သူတက်တဲ့အတွက်လက်တိမ်ပဲတိရာချင်းတူတူတော့ယုံကြည်ခြင်းနဲ့ခြေလာပြီးတော့တိမ်ပဲဟာလေလုယာခြေလာနဲ့အဲ့ဒီအမှုဆုံးမှာလေငါတို့စားတာတိရာနဲ့တူဒီဒီဒီတန်းစားလေးနဲ့တော့ဘာမှပြောင်းလို့ဖြစ်နေတယ်ဖယားလို့ပြောတဲ့အတိုင်းသွားပေးတဲ့အခါရည်ရတော့ဖိစားမရှိဘူးမကိစ္စဘူးဒါပေမဲ့အဲ့ဒီတော့ပါလာတဲ့မဟုတ်ပါယူလာခဲ့ဆိုရရင်တော့တော်တော်ကိစ္စသွားရင်မလွယ်ဘူးဒါပေမဲ့အဲ့ဒါမှယူလာတဲ့အခါမှာအင်တန်ကာရပလုံဟာလေလုယာအားလုံးပြောရအောင်အင်တန်ကာရပလုံအင်တန်ကာရပလုံ
င်တန်ကာလပတ်လုံးအဲ့ဒါပါလေဘယ်လိုဆိုလူအပ်တဲ့အချိန်ကာလပတ်လုံးဖြစ်တယ်ဟာလေလုယာအစာကောင်းတဲ့ကာလပြထောက်ပံ့ပေးမှာဖြစ်တယ်သင်တော်ကတည်းကအားလုံးဘုရား support တော့ပေးမှာဖြစ်တယ်ခုနှစ်တည်းမပါဘူးကျွန်တော်တွေ support လို့ရတော့တနေ့အတွင်းလုံးဟာတနေ့အတွင်း support လုပ်မယ်နောက်ကျရင်ကတလအတွင်း support လုပ်မယ်ဖခင်တခင်ဆက်နေလာရင်တော့သင်တော်တဲ့ကာလပတ်လုံးဘုရားထောက်ပံ့ခြင်းတည်ခံစားမှာဖြစ်တယ်အင်တန်ကာလပလို့ဖယားကထောက်ပန်းတဲ့ခါမှာအောဘွေအဲ့ဒီမိုးစုံမကကြီးမားတဲ့ကောင်းကြီးမျိုးခံစားတယ်အဲ့ဒါတော့ဘယ်ကနေစီးစင်းလာလဲရဲ့ဆိုတော့ဖယားပြောတဲ့စကားတနည်းပြောမယ်ဆိုဖယားကစကားပြောတဲ့ခါမှာဖယားလူအပြင်ဖယားစကားပြောတယ်ဟာလေလုယာဖယားကျွန်တော်စကားပြောတယ်နီးလာနေအများရှိတယ်ဝါရှစ်လုပ်နေတဲ့ဖယားတိမစကားပြောပါလိမ့်မယ်အခုတရားဟောနေတဲ့ဖယားစကားပြောပါလိမ့်မယ်နှုတ်ကပတ်တော်ဖတ်နေတဲ့ဖယားစကားပြောပါလိမ့်မယ်ဖယားကိုမျိုးလင်းတဲ့အချိန်မှာဖယားတင်ကိုစကားပြောပါလေအရေးကြီးတဲ့ရာကဖယားတင်ကိုစကားပြောတဲ့အချိန်နေ sit your strategic moment one တင်ရဲ့တောင်းတဲ့အချိန်ကာလတင်ကိုဘယ်လဲတောင်းတဲ့စဉ်မြင်းပြောတာတင်အဲ့ဒီခွင့်ရင်းကိုလက်လက်အဆုံးရှုံးမခံနဲ့ဒါကအချိန်ဖြစ်တယ်ဒီအချိန်မှာငါပေးကမ်းရမယ့်အချိန်ဖြစ်တယ် hallelujah တို့များတွေပေးတာမပေးတာငါလည်းမဆိုင်ဘူးမကိစ္စဘူးငါလုံးဝပေးရမယ့်အချိန်ဖြစ်တယ် hallelujah တို့များတွေမချင်းမွမ်းတာငါလည်းမဆိုင်ဘူးငါဒီတော့ချင်းမရမယ့်အချိန်ကာလဖြစ်တယ်Hallelujah. ဘုရားလောက်ခိုင်းတာ။ဘုရားလောက်ခိုင်းတာ။ခုနကကျွန်တော်ပြောသလိုကျွန်တော်လည်းသခြင်းစာရေးတော့ကြောက်ကြောက်နေပါပဲ။ဘုရားကြောက်ပြန်လာတယ်။ဘုရားကြောက်မှာချက်ချင်းတော့မတင်ပေးရဘူး။ဆုတောင်းလေးမှာဟိုလုံငယ်လုံငယ်စီမစခင်ဆုတောင်းရှိတယ်။အဲ့ဒီဆုတောင်းမှာသာရင်တင်ပေးတာ။ဘာလို့လဲဘုရားကြောက်လို့လေဟိုတကယ်မလွယ်စံပို့တွေများတယ်။မလွယ်တဲ့သူတွေများတယ်။ဆရာကြီးတွေမလွယ်ဘူး။တရိယာမှာကျွန်တော်ခုနကဘုရားတော်တက်တဲ့ခံစားလို့လေမဲ့ problem ဆိုကိုနေရမှာလေမျက်နှာမရဘူးကိုနေရတော့အပြင်းသွားတော့ဆရာကြီးပေါ့ကိုနေရမှာဆိုတော့ငါတို့အေးစေးစေးလေးဟိုဆရာကဘလို့လဲလို့ပဲလေအပြင်းမှာဆိုတော့ဆရာကြီးပေါ့ကြားကြောက်ပြန်တော့ကုတ်ကုတ်လေးဟိုမှာကလေးထိန်ပဲတော့ဆိုတော့ကျွန်တော်လည်းဖရားပြတဲ့တခြင်းတော့ဖြစ်တယ်ချက်ချင်းတော့ပဲတင်ရင်းမလဲဆူတောင်းလေးနဲ့အစီအစဉ်လေးပါတင်လိုက်တယ်လူငယ်ချင်းတော့မဟုတ်ဘူးအဲ့မှာတင်လိုက်တော့အဲ့မှာအားလုံးကအရန်ကြိုက်လူငယ်ချင်းမလားဆက်စုတပြင်းပြင်းနဲ့ဖရားကသူနဲ့ချိန်ထားတဲ့ဖယားပေးတဲ့အချိန်တိုင်းတစ်ခုကိုလက်လွတ်မခံဘဲနဲ့ဟာလေလုယာအာမင်။ခါကျတင်ဆုတောင်းနေတဲ့အချိန်မှာလေဖယားကဆက်ဆုတောင်းပြီးတော့ဝိညာဉ်ထွက်မှမျောခိုင်းတာ။တင်ကအချိန်ကြည့်ပြတော့အချိန်ပြည့်ပြီဆိုရက်တော့လေအဲ့ဒီကောင်းချီးမလာနဲ့လွတ်သွားတာ။နောက်တရားဖို့ဖယားကောင်းချီးပေးပါစေ။အာမင်။အာမင်။ဆက်ပြီးတော့အဲ့ဒီနဲ့နဲ့နဲ့ညမှာဆက်ဝင်လိုက်ဟာလေလုယာ။ဂျီနဲ့ညမှာငါအချီးချီးရှိတယ်ဟာလေလုယာ။ဘိနာလို့ပြောလိုက်ရှင်တဲ့နေရာမှာငါချီချီနေရှိတယ်လို့ဘုရားကိတဲ့ပြင်စင်းတဲ့ငါချီချီနေရှိတယ်။အဲကျွန်တော်ကအချိန်ပဲကြည့်နေတာနော်။ဆရာတောင်းတာဘယ်တော့ချပလဲ။အဲ့ဒါပဲကြည့်နေတာ။ဒါနောက်ဆုံးပြောတဲ့အရာကတင်းတဲ့ break through ဖြစ်ကောင်းဖြစ်နိုင်တယ်။ဘယ်တော့ဘုရား worship လုပ်နေတဲ့သူကလုပ်နေတဲ့ဘုရားကစကားပြောလို့ဆိုတင်းတင်းနေလဲဆိုရင်တခြားအရာတွေကိုခဏဖယ်ထားလိုက်ဖယားတခင်ဆက်တဲ့တောက်ဆွေးဖို့ရအတွက်လုံးဝနင့်ပလိုက်ပါကျွန်တော်များသောအားဖြင့်တချင်းကြီးတဲ့အခါတိုင်းမှာကျွန်တော်အမျိုးသမီးတော်မှာအနားမှာနေတာမကြိုက်ဘူးအခန်းထဲမှာကျွန်တော်ကိုယ့်အကိုခတ်ပြီးတော့သမင်းစားတဲ့အချိန်မှာကျွန်တော်ထွက်လာခဲ့တယ်လို့ပြောတာဒါကြက်သူစိတ်ဆိုးတယ်ဘာလို့ကျွန်တော်စင်းမြောက်ချင်တာအစင်တဲ့တချင်းပြီးမှပြချင်တာအဲ့ဒီဟိုဘယ်ဝိညာဉ်တော်နဲ့ဖယားပေးတဲ့အချိန်ဒီလိုပဲဝိညာဉ်တဲမှာတောက်ဆွေးနေတဲ့အချိန်မှာဟာလေလုယာဝိညာဉ်အထက်မှာတော့ download ဆွဲနေတဲ့အချိန်မှာအနောက်ဆက်ခါလုံးမဖြစ်ဘူးကျွန်တော် software တွေခဏခဏတော့ download ဆွဲရလေ download ဆွဲနေတဲ့အချိန်မှာ internet connection ပြတ်သွားပြီဆိုရင်သွားပြီရတာညမှာပြင်ပါဆိုရင်တော့သူတို့ရဲ့ဟိုအရင်က internet connection နည်းလွန်းလို့နော်ဘယ်တော့ဆက်မလို့ဆိုတချို့တွေက15 minutes ဟဲ့တချို့တွေက1 day တချို့တွေက1 year loading loading တချို့တွေကနေပေါင်း60လက်ဖြစ်ပေါင်းဖြစ်နိုင်တယ်download ဆွေးနေတဲ့အချိန်မှာ connection တက်သွားရင်မရတော့ဘူး။ဒီကနေ့ download တင်ဆွေးနေတဲ့အချိန်မှာအဲ့ဒီတင်မှာတင်ဆက်မျောဖို့ရပြတယ်။အဲ့ဒီဆက်မျောချက်ပါလဲပါဘာခေါ်လဲဆိုတော့ extra man လို့လည်းခေါ်တယ်။အတနာရေးစုတောင်းလို့လုပ်ထားရတယ်။တနာရေးတော့ပြည်သွားပြီ။ quality ရတော့မယ်အဲ့လိုတော့မစဉ်းစားနဲ့။ဘုရင်ကမှဆက်ပြီးတော့ဘုရားကဆင်းမျောခိုင်းရင်ဆက်ဆင်းမျောတော့လားအဲ့ဒီခြေကနေဖယားကတည့်ရတော့ချိန်မှလည်းအရာတည့်ကိုမြင်တွေ့စိတ်ပါဖြစ်တယ်။အာမင်။ဖယားတည့်ကိုစကားပြောလိုက်မယ်။ဖယားရဲ့စကားတစ်ခွန်းကလူရဲ့တက်တော်တကယ်ပြောင်းလဲစေတာဖြစ်တယ်။အာမင်။ပြောင်းလဲစေတာဖြစ်တယ်။အမအခုလာပြောသလိုတခြင်းတစ်ပုတ်မရတော့ဘူး။နောက်တစ်ပုတ်
nafet pa po, nafet pa po. Re parama silana ji lai ba. Parama yin sin myo ji lai ba. A re at song the ma hallelujah. Namale khana phit de song the ma. Amen. Don lo sa lo ya de wifi mi de niya ma. 4G mi de niya. Tu niya a ni set swei twa yin. Ta khu ne ma ya twa bu. Ni ta khu pi na ta khu. Hallelujah. Di saka ma ta se chin ne. တဲ့တင်းငယ်တဲ့အပြုတ်မူဘုရားစကားနားတော်တဲ့တင်းငယ်တဲ့အပြုတ်မူကကြီးမားတဲ့ဘုရားရဲ့အဆက်တွေနဲ့ဆက်နွယ်မှုရှိတယ်။ Link connected to divine purpose amen ဘုရားရဲ့ကြီးမားတဲ့အချက်ဆိုတော့ connect ဖြစ်တာဖြစ်တယ်။အမလီယော်ဒန်မြစ်တီထဲမှာအရင်ကြီးရတဲ့ရန်နာပဲမတော်တိုက်ပြီးပါစေချက်ကောင်းလို့ရှိနေရှိတယ်ခဏခါနစ်မယ်ဆိုတော့အတိတ်ပဲဘူးမရှိဘူးမပြောလိုက်ပါနဲ့အခုလိုဝတ်ကြရကစပြည့်လိုဝတ်နေတာရည်ဖြဲခဲ့တယ်ဆိုတော့အယုံတိကိုမကြဘူးလို့မစင်စားပါနဲ့အမလေးကနောက်ဆုံးအစားစာလေးကိုမှလာပိတ်ခိုင်းတယ်မပြောပါနဲ့ဖိုင်ရာခိုင်းရင်ခိုင်းတဲ့တိုင်းလောက်ပါသင်ရအတွက်ချိန်မလေးကောင်းချိန်မလေးထဲမှာရှိတာဖြစ်တယ်အာမင်ဟာလေလုယာချိန်မလေးကောင်းချိန်မလေးထဲမှာရှိတယ်တော့ဒီနေ့နောက်ဆုံးနေ့တော့အားပေးခြင်းတန်နေ့ဒီတစ်ချိန်ချင်းသင်ရတက်တော်လုံးဝတောင်းလဲသွားစေမယ်အချိန်ကာလကြီးဘုရားစကားပြောတဲ့အချိန်ရှိပါလိမ့်မယ်။အဲ့ဒီအချိန်ကြာရင်ဒီကနေ့ဘုရားလောက်ခိုင်းတဲ့အရာကိုရဲရဲဝံ့လုပ်လိုက်ပါ။မကြောက်ပါနဲ့။ကြောက်တဲ့အရာကပြဿနာအခင်၍သူများခနဲ့သူများခနဲ့ခနဲ့တည်သွားမှာမဟုတ်ဘူး။အခင်၍သူများကဒီလိုပြောရင်သူများဘုံမှာမရက်တည်ပါနဲ့ဟာလေလုယာ။အာမင်။ပိတယုကသူများကိုပုံမှန်ချုပ်ချီတော်ရည်ထဲပုံသွားလာလေ။ယေရှုကိုကြည့်ရင်ပုံမဖြစ်ဘူး။ရန်ဆောင်အိုရှင်တင်းနဲ့မတော်ရန်ခွန်ရတဲ့စာသားလေးကပေါ်ဆိုတော့ကိုရောကိုကိုးစားခြင်းဆိုတဲ့နေနမိတ်တော်မရှိတဲ့အဲ့ဒီကိုးစားခြင်းနယ်ပယ်တဲ့ကျွန်တော်ဆွေးခေါ်တော့ဟာလေလုယာဘုရားကိုးစားတဲ့နေရာမှာတော့အကန့်တမောင်းရဖို့နေနမိတ်မရှိရဖို့အဲ့ဒီနယ်ပယ်တော့ကျွန်တော်ခေါ်တော့ပါမဖြစ်နိုင်တဲ့အဲ့ဒီချီပေါ်မှာလမ်းလျှောက်လို့ရတယ်ဆိုတဲ့နေပယ်ကိုကျွန်တော်ဆွေးခေါ်တော့ပါဟာလေလုယာဘုရားကတင့်ကိုဆွေးခေါ်နေတာဖြစ်တယ်တင့်အပြင်ကောင်းခြင်းပေးနေတဲ့ဘုရားဖြစ်တယ်အဲ့တော့ဘုရားကတင့်အတွက်အခွင့်အရေးပေးတဲ့ချိန်မှာအဲ့တော့ကိုလက်လွတ်အဆုံးရှုံးမခံပါဒါကအချိန်ဖြစ်တယ် This is my moment hallelujah ဒါကအချိန်ဖြစ်တယ်ကျွန်တော်ခဏခဏတက်တော့တက်တည်တော့ခံမှုတော့တော်တော်များလေးကျန်းစာကြောင့်ပြီးတဲ့ခါမှာစစ်စင်တာနနေ့အမှုတော်ဆောင်မယ်ပြီးကျန်းစာကြောင့်ဆက်တက်တယ်ဒါမှမဟုတ်ကျွန်တော်နေ့အမှုတော်ဆောင်ပြီးတဲ့ခါမှာဘုရားတနည်းကြောင့်စကားပြောတယ်ငါသာတင်းရဲ့ရှုပ်ပိုင်ကိုငါ့ကိုပေးပါဘုရားစကားပြောတယ်အကောင်တွေမပေါ်ရသေးတဲ့စိတ်ကိုယ်ထဲမှာပဲရှိတဲ့ရုပ်ပိုင်ကိုပေးဖို့တော်ခင်တာဘာမှတော့မဟုတ်သေးဘူးဘသူမှတော့မသိသေးဘူးစိတ်ကိုယ်လေးထဲမှာပဲရှိတယ်ပေးဖို့မလွယ်ဘူးကိုတော့ကျွန်တော်တကယ်ချင်းညာမာစတာရရကုန်တော့မှာတကယ်ချင်းညာဒေါက်တာရဖြစ်ကုန်တော့မှာတော်ရင်လည်းဖြစ်ရတော့မလားမလွယ်ဘူးအမေကျွန်တော်ကျေးဇူးတော်ကြောင့်ဖျားစကားနားတော့ကိုတော့ကိုတော့ဒီနေ့ကနေစပြီးတော့ကျွန်တော်ဖြစ်ချင်နေဆိုတဲ့ကိုရောရဲ့အကျင့်နာကိုရောရဲ့အကျင့်စီတော့တည်စီပါတော့ဆက်ကတဲ့ခါမှာအံ့ဩပဲကျွန်တော်ခံစားတာပါဆိုဟုံးဆဲအောင်မှာဖျားရဲ့အနှွေတင်ကတမို့ထိုးချတာဝရှိဘုရားရဲ့နေရာမှာထိုးချလာတယ်။အကေရတော်စဉ်းစားမိတယ်။ကျွန်တော်ရဲ့ purpose တော့ကိုလိုက်ရင်တော့ကျောင်းတော့ပြီးကောင်းပြီးလိမ့်မယ်ကျွန်တော်။ဒေါက်တာဖို့ရကောင်းရလိမ့်မယ်။ဒါပေမဲ့အခုနောက်ပြောတဲ့ဝရှိဘိုင်းမှာတချင်းပိုင်းဆိုင်ဖျားပေးတဲ့ကြာကျွန်တော်ရချင်မှရမယ်။စင်ကာပူလည်းကျွန်တော်ရောက်ချင်မှရမယ်။အခုဖျားဘိုးလည်းပို့ဆောင်တဲ့နေရာလည်းကျွန်တော်ရောက်ချင်မှရမယ်။အဲ့ဒီဖျားရဲ့အကြံစီတော်ဟာလူရဲ့အကြံတော်တာရဲ့အမြင့်မာတာဖြစ်တယ်။ Hallelujah အဲ့တော့ပြန်ချင်းကာလာအားရချင်းကာလာဘာရတဲ့မစကားပြောတဲ့ခါမှာနေချင်းကိုရောက်တဲ့သဘောတရားလောက်ပဲမလုပ်ပါနဲ့စမ်းနေတယ်လို့လာတဲ့ခါမှာသဘောတရားလောက်ပဲမလာပါနဲ့စိတ်နှလုံးသွင်းအောင်ပြောဘုရားကိုချီးမွမ်းစမ်းပါအာမင်စိတ်နှလုံးသွင်းအောင်ပြောနောက်ကမလို့နားထောင်ပါဘုရားနဲ့ဆက်တွေ့လို့ပါတနည်းအချင်းချင်းဘုရားကတိတ်အားဖြင့်တိုင်းနိုင်ငံထိုးတော့ကောင်းချီးရဖို့ဖြစ်စီပါလိမ့်မယ်ဟာလေလုယာတိတ်အားဖြင့်ဘုရားကကြီးတော်အဖို့ကိုပြုတ်ပါဖြစ်တယ်အာမင်တော်ရည်ကနေသူ့အခွင့်အရေးကိုလည်းလည်းအဆုံးရှုံးမခံပါနဲ့။ပုံးချိန်ပဲရိုက်တော့ကြောင်းရန်သူပုံးချိန်ပဲသူနိုင်ရတယ်။ဖျားကြံစီတော်ကရန်သူတွေအားလုံးကိုတုတ်တင်ရှင်းနေပို့ရတယ်။တင်းအပေါ်မှာဖျားထားတဲ့အကြံစီတော်ကိုတင်းရဲ့ယုံကြည်ခြင်းနဲ့တင်းရဲ့ဖျားစကားပေါ်မှာတန်တဲ့ရှိခြင်းနဲ့အကန့်အသတ်မလုပ်ကြပါစို့နဲ့။ဟာလေလုယာ။ဒီနေ့ယုံကြည်ခြင်းနေပယ်မရှိတဲ့ယုံကြည်ခြင်းတွားရအောင်ဟာလေလုယာ။အကန့်အသတ်မရှိတဲ့နေရာတွားကိုတော့ရေပေါ်ဆက်ပါစို့ဆက်ပါနေရကျွန်တော်တွားမယ်ကွာဟာလေလုယာ။နေပြန်ဆက်ကြရပါမယ်အားလုံးတို့ကမှတ်တယ်ကြ